පරිහරිය ගමත නබදග ගමත ගමත නිය න පරිහරිය ගමත ကို මූල ගමත လို့ လည်း ခေါ် တယ် လက်တော့အမြဲတမ်းပွားများအထုတ်နေတဲ့ကမ္မထံပဲ။သဗ္ဗတကကမ္မထံကတော့မေတ္တာဗုဒ္ဓ ानु တ္တိမရဏ ानु တ္တိအတုပလို့ခေါ်ဆိုအပ်တဲ့ဒီကမ္မထံ၄ခုနော်။အခါခတိဒီကမ္မထံမဲ့အထုတ်အထုတ်လို့ရှိရတဲ့ကမ္မထံဖြစ်လို့သဗ္ဗတကကမ္မထံလို့ခေါ်တယ်။ယောဂဝသရပုဂ္ဂိုလ်ကိုစောင့်ရှောက်ပြီးနေတဲ့ကမ္မထံဖြစ်ခြင်းကြောင့်သတုရာရခအစောင့်၄ပါးကမ္မထံလို့ဒီလိုလဲခေါ်တယ်နော်ပြီးတော့ယောဂဝတ္တယဟန်တော်ကနည်းနည်းစောစောအိယမထပြီးတော့ဉာဏ်ထတိချင်းရှင်ကြီးဆွခြင်းခြင်းငယ်ဆွခြင်းအစရှိတဲ့ကိုယ်နဲ့သုတ်ပင်ခြင်းလုံငန်းရတဲ့ပြုလုပ်ပြီးတော့ကိုယ်ငွေယူတဲ့အနေနဲ့သံဃာခြင်းမကြပြီးအချိန်ပိုင်းချပြီးတော့တရားထိုင်သံဃာကြီးရောက်လာတဲ့အချိန်ခါထပြီးတဲ့အချိန်ကကမ္မထံကိုဥတည်တဲ့စိတ်ထားဖြင့်သာသင်းတပိတ်တငံကိုယူဆောင်ပြီးတော့ကြောက်မှထွက်လာတယ်။ဖြစ်ပြီးကြောက်မှထွက်လာတဲ့အချိန်ခါမှာလည်းကမ္မထံကိုနှလုံးသွင်းပြီးတော့သာသင်းကြောက်ကနေထွက်ခွာလာရာလံခုလတဏျာမစီရောတစုကိုတွေ့ပြီးဆိုရင်ဘာလို့ရလဲ။သာသင်းဗုဒ္ဓံတို့တတိကမ္မထာနံဟောတိတံအဝိသေစေတဝဝစေတိကံကနာပါဝိတတိအကြွေမိမိပွားများအထောက်နေတဲ့ပါရိဟာရိယကမ္မထံကဗုဒ္ဓတို့တိကမ္မထံကိုမိမိကရွေးချယ်ပြီးပွားများအထောက်နေတာဖြစ်ခဲ့မယ်ဆိုရင်နော်မူလတဲ့ကဗုဒ္ဓတို့တိကမ္မထံကိုပွားများနေသည့်ယောဂီသူတော်ကောင်းဖြစ်နေခြင်းကြောင့်ယေရီယင်းမြေတော်ကိုဝင်တဲ့အချိန်ခါမှာသို့ဗုဒ္ဓတို့တိကမ္မထံကိုလက်မလှုပ်ဖဲယေရီတော်ယင်းမြေတော်ဝင်ပါဉာဏ်စေကမ္မထာနဟောတိသောဘာနာပါဒမုလေထတဝဟထေနဂိတဗန္တံဝိယတံတပိတဝဗုဒ္ဓရမဏံပိဋိင္ခေတဝစေရိယင္ကနအာရုံစမန္တံစေရိယံစေတိခတောပရခိဏကတဝသတုသုဌာနိတုံတိတဗံဉာဏ်စေကမ္မထာနဟောတိမိမိပွားများအထောက်နေတဲ့ပါရိဟာရိယခေါ်တဲ့လက်သုံးကမ္မထံသို့မဟုတ်မူလကမ္မထံသည်ဗုဒ္ဓတို့တိမှတပါးအခြားအခြားသောကမ္မထံ39မျိုးထက်2မျိုးမျိုးသောကမ္မထံဖြစ်ခဲ့မယ်ဆိုရင်အာနာပါနဖြစ်ခြင်းဖြစ်ပါစေအဖြူကတိုင်းဖြစ်ခြင်းလည်းဖြစ်ပါစေပေါ့နော်ကမ္မထံတစ်ခုခုဖြစ်ခဲ့မယ်ဆိုရင်ဘာလို့မလဲသောဘာနာမူလေနေရီတော်ကိုတက်ရရေကားသောတံဦးထိုင်ထတ်တော်ဝါယတ္တိ၍ဟဋ္ဌိနာလက်ဖြင့်ဂိတဗန္ဓဝိယပေဆောင်ယူလာတဲ့ဗန္ဓဒုက္ခတို့တန်ထိုကမ္မထံကိုသဘိတော်ဝါစာထားခဲ့၍ဘုဒ္ဓရမဏပိဋိဖျားကုန်လင်အာယုရှိတဲ့ပိဋိကိုဖိတော်ဝါယူ၍စေရိယင်္ဂနစေရိယင်းပြင်းတော်သောအရုံစတဲ့၍မဟန္တံစေရိယံစေကြီးကျယ်တဲ့စေရိတော်အကြွေဖြင့်ညာအသိခတ်တုံပတ္ထိဏံကတော်ဝါသုံးငိမ့်တိုင်တိုင်လက်ရရင်လက်လက်ဒီကိုပြု၍သတုတ္ထာနိတုဒေဌာနာတို့၌ဝန္တိတပံရှိခိုးအပ်ပေ၏ဇေရီတော်ကကြီးကျယ်တဲ့ဇေရီတော်ဖြစ်မယ်ဆိုရင်ဇေရီတော်ကိုလက်ရရင်သုံးငိမ့်လက်ပြီးတော့အရှိအနောက်တောင်မြောက်ခေါ်ဆိုအပ်တဲ့နေဌာနာတို့မှရှိခိုးပူဇော်ကြတော့ပါနော်မူလကမ္မထံကအာနာပါနကမ္မထံဖြစ်ခဲ့မဲ့တော့ဟုတ်ကတိုင်းတို့လိုကမ္မထံတစ်ခုခုဖြစ်ခဲ့မဲ့ဆိုရင်ထိုကမ္မထံကိုဒီကဇောင်းတော်ဥဟာဖိတ္တချထားခဲ့လက်ထက်ပါလာတဲ့ဗန္ဓာတုတ်ကလေးကိုဝေချထားလိုက်တယ်လို့နော်ဒီကဇောင်းတော်ဥဇီရီတော်ယင်မြင်တို့တက်ရဒီကဇောင်းတော်ဥဟာချထားခဲ့ပြီးတော့ဘုရားဂုံလေးအာယုံရှိနေတဲ့ဗုဒ္ဓလူသည်ကမ္မထံကိုသိုးချင်းခံမှာပေါ့ပါဒါကြောင့်သတုရာရကကမ္မထံဤတက်သူနေရာနဲ့သူအကွက်တကြအသုံးချတတ်ရည်အတွက်ကျွတ်တင်ပြီးသင်ထားပြရပါတယ်နော်ဘုရားဂုံလေးအာယုံရှိနေတဲ့ဗုဒ္ဓတို့တိကမ္မထံကိုပွားပြီးတော့သူဘုရားဂုံလေးအာယုံယူရဖြစ်ပေါ်လာတဲ့ပီတိကိုဤနေရာမှာရရှိအောင်အရယူရတဲ့ယောဂဝဆရာပုဂ္ဂိုလ်နော်ဘုရားဂုံကိုပွားများတဲ့ဂုံတော်အပေါ်မှာနှိမ့်ချိုက်မှုပီတိမဖြစ်ခဲ့ဘူးဆိုရင်တိတ်ကြီးလင်းမှုတွေဝမ်းမြောက်မှုတွေရှင်လန်းမှုတွေတက်ကြွမှုတွေသိပြီးတော့မဖြစ်ဘူးเนาะတိတ်ကြီးလင်းရှင်လန်းတက်ကြွဝမ်းမြောက်လာအောင်ဘုရားကောင်းကြီးအာယုံရှိနေတဲ့ပိဋိဖြစ်ပေါ်လာအောင်ကြိုးစားအထောက်အ
Ari lo ato bide tingkan jaro ma ziri yimim no bodo te. Ziri yimbo yode tingkan ma di ziri roga di jere ziri te sushi ni me sunye. Le ya ye tongjin le biro. Le dha nama chiku buzo kro ba. No? Kho gangan ziri yan se tatewa brati na gata wa ata dukhani do udi ka ba. Ziri roga mere ziri roshi me sunye do. လဲရရင်သုံးကျင်လှည့်ပြီးတဲ့အရှင်ခမရှစ်ဌာနအတွက်ရှင်ခိုးပူဇော်ကြတော့ပါနော်သီရိယံဝန်တိတဝဘောဓိယေကနာဗတ္တိနာပိဘုဒ္ဓတာဘဂဝတ်တောသမုခဝိယအနိသ္စာကရန္တသေတဝဘောဓိဝန်တိတဘောသီရိယံသီရိတော်ကိုဝန်တိတဝရှင်ခိုးပြီးဝေဘောဓိယေကနာဘောဓိယင်ပြင်တော်သို့ပတ္တိနာပိရောက်ရှိတော်ယဟန်ဒီလည်းပဲဘုဒ္ဓတာဘဂဝတ်တော်သစ္စာလေးပါးကိုကိုရိုရင်ပြီးတော်မူတဲ့ သစ္စာလေးပါးကိုတတ်တော်တော်ကိုသိသိပြီးစေတော်မူတတ်တဲ့ဘုန်းတော်သောဘဂရှင်ဘုရားရှင်ဤနမုခဝိယမျက်မှောက်တော်၌ခဲ့သောနိဗ္ဗာန်ကရံယောတိလေးစားတဲ့အခြင်းအရာကိုကတ်တော်ဓာတိတော်ပြ၍ဘောဓိဘောဓိပင်ကိုဝန်တိတတ်ဖို့ရှင်ခိုးအပ်ပေ၏ဘောဓိပင်ကိုလည်းရှင်ခိုးရတယ်ဆရာရှင်ရဲ့ပရိဘောကဇေတိတော်ဖြစ်လို့ရှင်ခိုးတတ်တဲ့အရာဝတ္ထုတွေထဲမှာဘောဓိပင်နဲ့တကွအပါဝင်ဖြစ်တယ်နော
ဝါပတိသမိတဌာနကန္တဝပတိသမိတဗန္ဓကဟတိနာကနန္တောဝိယနိခိတကမ္မဌာနံပြေတဝကမ္မသမိပေကမ္မဌာနံပြေနေဝစီရံပါရုပိတ်ကမ္မပိဏယပါဝိတတိသောထောယောဂဝစရဟန္တောတိအေယောဣဒ္ဓစီရိယံစာစီရောဘောလကောဝတိသဘောဤဝေဘောလကောဝိတဝါရှိခောပြီပေပတိသမိတဌာန ဤစီသောမိသိတိယဌာနသို့ကန္တဝသွားရွတ်ပတိသမိတမနကံသောမိသိတိဌာတေဘန္နာတုံငယ်ကိုဟထေနလည်းဖြင့်ကနန္တော်ဝိယလံကံယူလိုက်သည်တကဲ့သို့နိခိတကမ္မထာနမိမိထာထားခဲ့တဲ့မူလကမ္မထံကိုဖြစ်တော်ဝါယူ၍ဃာမသမိမေရွာရဲ့အနိမ့်၌ကမ္မထာနာတိသိတေဝကမ္မထံကိုဥတည်တဲ့စိတ်ထားဖြင့်ပင်လျှင် ဒီမရံသင်္ဂဟောပါရုပိတဝါယောင်ရွယ်ကမ္မံရွာသွင်းသောပိဏယဆွမ်းလို့ငါပဝိတ္တိဝင်ရောက်လေ၏သူယောဂဝဆရညံတော်ကနော်ခုပြောဆိုခဲ့တဲ့အတိုင်းစီတော်ကိုလည်းရှိခိုးရတယ်ဝရိဝင်ကိုလည်းရှိခိုးပြီးတော့ဘန္တာတကုတ်ကိုသုံးပြီးသိသိထားတဲ့နေရာကိုသွားပြီးတော့သုံးပြီးသိသိထားတဲ့ဘန္တာဒုက္ခလေးကိုလက်နဲ့ကောက်ပြီးကံယူလိုက်တယ်လို့ပဲ မိမိမူလထထခဲ့တဲ့ကမ္မထံကိုသဖန်ပြန်ပြီးတော့ကောက်ယူရတယ်။လေကဇောနဥပြန်ရောက်တဲ့အခါနော်။မူလထထခဲ့တဲ့ကမ္မထံကအာနာပါနဖြစ်တဲ့ထိုချင်းကမ္မအာနာပါနကမ္မထံကိုပြန်ပြီးပေါ်မြတ်အထောက်ရ။မူလထထခဲ့တဲ့ကမ္မထံကတက္ကမထံဖြစ်မဲ့သို့မဟုတ်ဩဒဒကတိုင်းဖြစ်မဲ့ဆိုရင်ထိုတက္ကမထံသို့မဟုတ်ထိုဩဒဒကတိုင်းကိုပြန်ပြီးတဖန်ကောက်ယူပြီးပေါ်မြတ်အထောက်ရ။နော်။ ကမ္မထံလေးစေတဲ့ကဘယ်ကမ္မထံပဲဖြစ်ဖြစ်မူလကမ္မထံတစ်ခုခုရှိခဲ့ရင်ထိုကမ္မထံကိုကြီးချင်းကမ္မပြန်ပြီးတော့ကောက်ယူအထောက်အကူအကယ်ဘုဒ္ဓံတို့ဒီကမ္မထံမှာပြည့်ခဲ့မယ်ဆိုရင်တော့ကြောက်ကြောက်သွားပြီးတော့ပေါ့နော်မူလတွေကဘုဒ္ဓံတို့ဒီကမ္မထံဖြစ်ချင်းကြောင့်ပြန်ပြီးဒီကမ္မထံကိုချထားဝယ်ရမလို့တဲ့အတွက်ဘုဒ္ဓံတို့ဒီကမ္မထံကိုပဲဆက်လက်ပေါ်မြတ်အထောက်ပြီးသွ
ကမ္မထံပွားပြီးတော့တဏှာယောဝဘယ်လိုကမ္မထံနေပွားပြီးတော့ဘယ်လိုတဏှာယောဝမလဲမေးမနေနဲ့မူလကမ္မထံကိုပြောနေမူလကမ္မထံကအာနာပါနဖြစ်နေဒီသင်္ခါမအာနာပါနပဲဆက်အထုံနေဟောဝိပဿနာပိုင်းပညာစကံကတော့နာမဇင်ပိုင်းမှာတတ်ထက်ကနာမဇင်ပိုင်းမှာတည်တာနာမဖြစ်နော်ကိုကတော့ဘောဓရနာမဇင်ပိုင်းကိုအထုတဲ့ဥဒေပြီးပြောနေ အဲ့ဒီကမ္မထံကိုနှလုံးသွင်းပြီးတော့ဒါလည်းယွာတွင်းတို့ဆုံးကဝင်ပါတဲ့နော်ကဲအထနာမနုသောမနုသာတိတော်ဝအယောနောအကတောတိပိစုခန္ဓဝပတ္တံတိတော်ဝအာတနာသလညာဝကိယဝနိတိတာပိတဝရာကုံတတ္တဝယဝပတ္တနာနိသာတိတဝပါတိတော်ဝိတဝဒီလီနာမခေတဝပုရတော်နိတိတိတဝပညာဝပုသ္သတိဓမ္မဝသတုကမဟောတိ အထောခနဲ့ယောဂဝဆရယဟန်တော်ကိုမနုဿလူတကာတကမတို့ကဤတဝဖုတွေ့ရသည့်ဖြစ်၍နောငါတို့၏အယောအရှင်မြတ်ဒီကအကတော်ကြွလာတော်မူပါပြီဤသို့ပိစုကံတော်ဝခီဟုကြိုးဆိုကြကုန်၍
ပဒံတပိတ်ကိုကိတဝဆံယူကြကုန်၍အာတနသာလယဝဆွန်သတ်ပြ၌၎င်းဖြင့်ဝအိတွင်၌၎င်းဒီတိတပိတ်တဝဆံယူသင်းသုံးစေတော်မူပြီးနောက်ယာကုန်ယာကုကိုတတဝဆက်ကကြကုန်၍ယာဝအခြင်းမြတ်လောကကလပလုံပဒံသွန်ဒီနနိခာတိမပြည့်စည်သေးဖြစ်ပြုလို့မပြည့်သေးဘူးနော် ဒါဝထုံမြတ်လောကလပလုံပါတိဖြစ်တော်ကိုတော်ဝိသဝတိကြောပြီးဝေဒီလေနာသီဖြင့်မခေတဝါလိမ့်ကြ၍ပူရတော်ရှင်း၌ဤတိတာပိဤတိတိပူရတော်ထွန်ရဟယရှင်း၌ဤတိတိတဝထိုင်နေကြကုန်၍ပညာဝပြတနာကိုမူလီပုံစံတိမေးမြလျောက်ထားကြလေကုန်၏ ဒီကဘုရားတက္ကသစ္စာကြီးမကျုပ်ခေတ်ဖို့နော်တက္ကဘက်ကလည်းတက္ကဘိုင်းဆိုင်ရန်ကျုပ်ခေတ်ဖို့သင်္တေကြအကျင့်မယ်ဆိုရင်ဆရာဘိုင်းကလည်းဆရာဘိုင်းဆိုင်ရန်ကျုပ်ဖို့သင်္တေကြအကျင့်ကြမယ်ဆိုရင်ဒီသာသနာတော်ကြီးကိုအရှင်အဆက်အရှင်တိတ္ထခန့်သွားအောင်လက်ဆင့်တန်းလို့ရရှိသွားမယ်ဒီကဓမ္မရိဘက်ကလည်းဘုန်းကြီးတို့ရင်သိကျင်တဲ့အချက်ကလေးတွေကိုမေ့တဲ့အမြန်တအလျောက်ထပ်တတ်
jat da so so ma pi da ko lo lo de no ko di niya ma nga rang ma ni ka yahan do twa la da myin mi so yin be o twa ye a chin ko ro mya ji do twa la ro mu ba be de so pi ki yu so ja de da bai tan gan ko tan pi yu ja de yu a twin san sat si ya chi ka yin le san sat si ya ba be phi si to ho mi mi ro ye ni ai ma be phi si khain pi tin 30 ro mu ja no ကျေအရှင်လာကတော့ရွာတွင်မှာဆွမ်းသက်ပြက်ကလေးရှောက်ဆောင်ထားနော်မိသားရဆွမ်းသက်ရတဲ့အတခုမှာဖန်ကံဝတ်ဖြင့်ပြုံးကျင့်လိုက်လို့ပြည့်စုံတဲ့တဏှာဒုနိယာနဲ့အနိက္ခံဆွမ်းသက်ပြက်မှာဝင်ပြီးဆွမ်းဖုံးပေးတတ်တဲ့အလေအရှင်ရှိတုံးကအရှင်လာရှိခဲ့ဘူးနော်ရွာတွင်မှာဆွမ်းသက်ပြက်ကလေးတွေတော့ခင်ဗျားများစောက်ထားကြတယ်ဆိုဆွမ်းသက်ပြက်ကလေးတွေမှာတက္ကရာမတွေကလည်းသရတရားအလျောက် ສ້າງປີ້ລະນັບປີ້ຫຼຸດແດນນີ້ແດ່ປົກກະໂຫຈີ້ວົງແກ່ປິ່ນນີ້ແດ່ປົກກະແລະຍາດວ່າຊິຈະບາແດ່ອັນນັ້ນຈັ່ງນີ້ຊົນຊັ້ນຍາມມາເປັນຊິຊິໂຕຫມໍມີມີໂລຍອິນດ້ວຍມາເປັນຊິຊິປິ່ນປີ້ລະມີທັນຕະລິນຕົງຊິດໍຫມູແດ່ຕະລິນຕົງຊິປີ້ແດ່ອຈິນຄາມາຈິວຊໍຍາກຸຊັກກະນະຍາກຸຊັກກະດາກະອະສາອິນຕັນຊິອັດດ້ວຍອຸດິແດ່ຕະຄຸແລະບາແດ່ໂຕ ยินดีเพียงได้เชิงกรรมขับปุ๊บอยากรู้ได้อบอกก็ตอกปุ๊บพุ่งไปฉะไล่เลยส่วนอันแท้ก็อเนอเจริญก็ออกไปซึ้งตัวได้ด้วยยินช่องตัวได้เนาะไอ้นี่ลงยินช่องลาได้อาการจังมาซ้อนก็พุ่งไปยินมีเสียเสียพุ่งไปเลยอย่าถ้าจะซ้อนไม่เสียเสียพุ่งไปไหนอย่างสุดได้อุฏิจะขึ้นแล้วเนี่ยสวะเปียยากุซ้อนไม่ซ้ําพุ่งไปปุ๊บพุ่งอยู่ครับเนาะไอ้นี่พุ่งอยู่แค่อย่าเว้ยที่ตะการะกมะนี่ก็ ရွာရင်းကိုခတ်စောစောကြွလာလို့ဆိုရင်တော့ညတော့အဖြစ်ရာကိုရှိကတ်တဲ့အနေထားရှိပါတယ်နော်လေနာယောဂအစရှိတဲ့ယောဂတစ်ခုကိုသင်္ချာရှိနေတဲ့ရင်ထိုယောဂပြောင်းရင်းကိုဥဒေပြီးတော့မထင်ကြီးတွေကခတ်စောစောကြွပြီးရွာတွင်းကိုဝင်လာတတ်ထိုခါမှာသာအာရှိတဲ့ဓမ္မတွေကရာကိုအလိုရှိလို့ကြွတော့မူတာပဲလို့သဘောပေါက်ပြီး ຍາກຸກໍອີ່ຈຸດດິນດີສັກກະຍະເນາະສັກກະແດ່ອຈິນຄະມາຍາກຸສັກກະປີພົ້ງໄປປີດໍແລະຊົງກະອະມະຈະເຕຊິດີແກ່ເມຊ່ວຍບໍເນາະອັນນີ້ອຈິນຄະມາດີມະທິນຍັດຍະຊິດໍດີກໍຊິເຊມັນຊິຍປີ້ລົບປີ້ດໍຊິເນຊີດີຊິເລັ່ງຈັງໄປຈະເອຊິດົງກໍຊິບໍ່ອູ້ຈັງກວຍສະດີດັນຕະຄຸຊິບາດີເນາະຊິເຊອິນຍິນສຸລະແລະດີດັນຕະຄຸຊິແລະຊິເຊແລະຍາມັນຖ່າຍບໍ ထမ်းပြီးတဲ့ချိန်မှာဒီခြေဖို့အိုးခြေဖို့အိုးကြံွယ်ဖြစ်ခြေတော့ကိုပွားသွားအောင်ပုတ်ပြရတယ်။ခဏမရှိတဲ့အလေထရီကကြာလာတော့ခြေတော့ဒီမှာသူ့ပိန်းနေတတ်တယ်။သူ့ပိန်းနေတဲ့အတ္တမတေကိုပွားသွားအောင်ဒီလိုအိုးကြံွယ်အစရှိတဲ့ပြည့်စုံဝှထုတို့ဖြစ်ပုတ်ပြီးမပိန်းရင်ကြာရင်ခြေတော့ဒီကွယ်အပ်ပြီးလာတတ်တယ်။အဲ့ဒီခြေတော့ဒီကွယ်အပ်တဲ့ယောဂတစ်ခုဖြစ်လာရင်နောက်တော့မနေနိုင
အခုအောက်ကိုဖွင့်ပါနေခြင်းဟာဥဒေပြီးတော့လဲတရားကြီးကျောင်းနှစ်ခုကြတယ်ဒီတော့ကိုခေဖို့ဥကြံွယ်အစရှိတဲ့ဤသည်ဝုဒုတို့ဖြစ်ပါတော့အောင်ပုတ်ပြီးတဲ့အခါစေနေစီနဲ့လင်းကြံပေးရနော်စေနေစီလင်းကြံပေးပြီးတဲ့အချိန်ခါကျတော့မှ
ပြုတ်တဲ့ပြုတ်လိုက်တဲ့ဝကြည်ဝငယ်တွေပြုတ်လို့ပြီးတဲ့အဲ့အတွက်မထေကြီးရဲ့ဒီမှာတက္ကရုံကဒီကသံဃာကြီးနေကြတယ်။ယသနာကိုမင်းများဆရာထားလို့ကဆရာထားကြ။တရားကိုနာယူလို့တဲ့ဥဒိကျပြိုင်နေတယ်လည်းဖြစ်ဖြစ်ဖြစ်ကြ။အဲ့ဒီခါမှာဖြစ်တဲ့သာသေပြီးနာကထားပင်ဒီသနာသင်္ဃာတံဓမ္မကထာနာမကတဘယေဝါဒီအထကထာစရိယဝဒန္တိ သာသေပြီးအကံရွယ်လည်းပဲနဂထာပင်တိဒဂရကမတော့ကတရားဟောစီတော့မမူခဲ့သည်ပညာအဓမ္မဒီကတရားဟောတော့မူပါလို့သိအောင်ထားတောင်းမဟုတ်မရှိကြဘူးဆိုရင်နော်ဒနသင်္ဃဟန္တံဒဂရကမလူများအပေါင်းကိုကြည့်ရောက်ချင်းအကျိုးကဓမ္မကထာနာမတရားသက်ကမြည်သည်ကတဘာယေဝပြုတင်ပြုတိုင်းဒီသာလင်းဒီဤသို့အထကထာစရိယအထကထာဆရာတော်တို့သည်ဝဒန္တိမိတ်ဆွေတော်မူကြလေကုန်၏ ဓမ္မဓိကအရှင်ဖျားတပည့်တော်တို့ကိုတရားချင်းတော့မူပါလို့မလျောက်ထားပြီပဲလို့ဓနသင်္ဃဟထကိုသူအပ်တဲ့တော်ဝအပေါင်းကိုသနာဆောင်ဆောင်ရှင်းမြောက်တဲ့အနေအဖြင့်တရားစကားဆိုတာဟောကြားတဲ့လေလို့အထက်ကရာဖျားတော်မြတ်ကသတ်မှတ်ပြီးပေးထားတယ်မိတ်ဆွေတော်မူကြနော်မကောင်းမေတ္တာကောင်းရာရှင်လေးအသေးဟောကြနာဘူးထမန်းနတ်ထန်နတ်ရှင်သူကြီးဆရာတို့ကြည့်ရမယ်ကြည့်ဦးခင်ဗျာဆိုဖျားဟောသင်္ဃလောကတာတုတ်တ
كون لي لونان غنيغو شنجا جادا بيا ادي هوجو نبو كما ادي تكا تكا هو بيا مي نبو ردي عدي عدي ممي دون سوى دون تكا تكا هو بيا مي لو تمشي تاني هنو يشيو اري جيو غو هنو بكا لسندريا جيو ကျင့်တယ်လေလောထကရာဆရာတော်တွေကတော့မိတ်ဆွေတော်မူကြတယ်เนาะဘာဖြစ်လို့လဲဓမ္မကထာဟိကမထာနာဝိနိမောဒနာမနတ္တိဓမ္မကထာတရားစကားတိကမထာနာဝိနိမောဒနာမကမထမ္မလွတ်၍နေသောမိသည်နတ္တိမရှိပေတရားစကားကမှန်ပါသည်ကမထမ္မလွတ်တယ်တရားစကားဆိုတာမရှိဘူး တတုတ္တသဝိနိမောတ္တဓမ္မနာမနတ္တိသစ္စာ၄ပါးမှာအလွတ်ဖြစ်တယ်တရားဆိုတာလောကမှာမရှိကောင်းဘူးဟောတာဟောတတ်ပါသည်နော်ဟောတတ်တဲ့တရားဟောလိုက်တဲ့တရားဟာကမ္မထမ္မလွတ်နေတဲ့တရားဆိုတာမရှိကောင်းဘူးနာမည်ကျော်ဖြစ်တဲ့အရှင်မောဂိဗုဒ္ဓအတိတ်အမထေတတိယသင်္ကန်းနာ ဝဲကြီးကိုဥသိပြီးတော့တင်တော်မူတဲ့မထေရကြီးနော်ဘုလိုပဲရွာရင်းဆုံးကအကြွဒါယကကြီးတဝုရဲ့အိမ်မှာသုံးညတပတိတန်ရုပ်တလို့ခေါ်ဆိုအပ်တယ်နော်ယုံနန္ဒမသင်္ခါရတရားတို့ရဲ့ပုဂ္ဂိုလ်တ္တဝစီဝအတ္တမှာစိတ်သုံးမှုနဲ့ဆက်ဆက်နေတဲ့တရားစကားတွေကိုဟောကြားပေး ဟောကြားတဲ့ပုဂ္ဂိုလ်ကလည်းဟောတဲ့တရားကိုနှလုံးသွင်းနာယူနေတဲ့တရားကလည်းဟောကြားတဲ့တရားကိုနှလုံးသွင်းပြီးတော့နားတယ်နှလုံးသွင်းတဲ့ဆက်ကဘာဆိုရလဲလက်တွေ့ကျင့်တရားဘက်ကလည်းကျင့်ဟောတဲ့တရားကိုဟောတဲ့အတိုင်းတစ်ခုပြီးတစ်ခုကျင့်တရားဘက်ကလည်းကျင့်ကုတရားဝိဇ္ဇာမှာဆရာတော်ကနှုတ်တော်ကျင့်ဝိုင်းခံပြီးစကျင့်တဲ့လုပ်ငန်းခွင်တော်မဟုတ်ဘူးနော် ဒီကဘက်ကလည်းယုံနန္ဒမသင်္ခါရတရားတွေရဲ့သုံးညတသဘောကိုထိုက်အောင်ပြင်းပမြတ်စွာရှုပွားသုံးတတ်တဲ့အခါဖြစ်တယ်။တရားဘက်ကလည်းမေဖို့နိဗ္ဗာန်ဒါမဆိုင်သေးတာ။ဒီယုံနန္ဒကြောင့်သင်္ခါရတရားတို့ရဲ့ပုဂ္ဂိုလ်တ္တဝါဇီဝအတ္တမှာစိတ်သုံးနေတဲ့ဒီသုံးညတသဘောကိုနောကြည့်အောင်သိထားပြီးတဲ့ဆရာတဦးဖြစ်တယ်နော်။ အဲ့ဒီဆရာတွေကနှုတ်လို့ဒီသုံးညတပြိတ္တယုတ်တာကထာလို့ဖွဆုပ်အပ်တဲ့သုံးညတသဘောနဲ့ဆက်ဆက်နေတဲ့တရားစကားတွေကိုဟောကြားလိုက်တာတရားဒေသနာလဲသုံးရောတကားလဲသွတ်တော့ကံပြီးသွားတယ်ဆရာလဲသွတ်တော့ကံပြီးသွားကြညာတစ်စင်းနဲ့လည်းသုံးမျက်နှာကောင်ဖြီးသွားတယ်လို့စာပြမှာဒီလိုမှတ်ချက်ချတယ်နော်အဲ့ဒီလိုပေါ့တရားဆိုတာဟောတတ်မှာဆိုရင် ကမ္မထာမှာလွတ်နေတဲ့တရားဆိုတာမရှိကောင်းဘူးနော်အလုံးဟာကမ္မထာနဲ့မှာပဲအကျုံးဝင်သွားကြအဲ့ဒါကြောင့်သတ္တမကမ္မထာနာဣတိနေဝဓမ္မကထေတဝါ
Kumatana dide niwa hara bri bode dewa numodana gadawa Niwudiya mani hibi mano dehi Anugadawa kama doni kamidawa dadiwa Niwudidwa megambati kusadi Satama tojo Kumatana dide niwa kumatango udire sitafi empehi Kumandiya domya gokritawa hoja bjata sosoma biwe Kumatana dide niwa kumatango udire sitafi empehi Wakumatango Udi nalong tunhiya talin Haran swan ahara gobri bode dwa Pongpe tongtong tongmu biwe Sansare singama bago Nalong tunhi zaya minali Meen ho pisa wakata singene nile si Naubayma biome Tateka Adna moha tamazin bayma lade Shubha tongta nile si Gubyo nire bayma ro Ghodra Damate Vansite, Kamatan Lese Rega, Nili, Shubha Neja, Kamatan Gunari, Udi Biro, Sansava, Udi Shubha Biro, Sansa Neva, Jota, no? Again, maybe got Vibana, when Yogi, Boko, Chicken, Nobai, Nam, Nogyome, Adam, Moha, Namazin, Bainet, no? I don't even Kamatana, Dibene, Wakamatango, Udi Nede, Titati, and Benia, Wakamatango, Nalongan here, Nadia. Haran swan ahara gobri bode dwa bhumbe tongtong tongmu biwe anumodana diya go gadawa biwe dima le diya dogo sakho swan lude bhukuri wan twa twa no wan myaw kwe amat ya kwe diya zaka chakku kho ja biya anumodana diya lo kho ba de no ari anumodana katha lo kho so at de diya zaka kho ja bi de sin kha ba phit ne Niwudiya mani hibi manodhihi Miwiga gairi laimapo nero janjaro janjaro lo Belubin abhyang khaimi mele no Anuga dova kama do nikhamai gawa Naugani yuadhvade sikhama Thaccha magwa naugani laimi dajare Gairi laimapo nero Janjaro lo belubin abhyang khaimi mele Naugani thaccha magwa di jagaromarika laimi do lajare Labira Balabe, that he was who you are being like the new day to what the Naja go, Megan and Ego, Petit Bizadi, you are got a movie, you are being your mother, Karmari, but you are never. You are never a thing, I get up. Mimi Lanki at the end of the Sabi. And he was celebrating Gama, and Nambuli, the Randi, some of the Wabi, Gami, Gata Bada, Giza, Namri, and the Rabbi, who did to Abisu, and Wabada, Suramada, and Andi. Tatokan and Nando, you hand over good at Ranke Uza. Nikame, do you are doing much by you? He got me, you are being bad night. Kadabada gives up, you are beat on Sansa Jinkisa, Chichakono. Dominate at the head of Piku, Dominate, you hung head, Jodi. Take the one to Minjagoni, if you have to Kandavaki, Jozo Jagoni. Ada doyan no ibadah sih beranda baik, nago kenanti lah yuja dego ini negara cium ber, no? Jangan agan dulu baju nabi soye, tu agan juga. Wajib ya bobo sih ke, itu baik gosan yuar, ada tengah gosan yuar, ada si biar, ada si tu biar, ada si nasi ling biar, si bu ojan ada si tu gosan biar, si tu gosan yang ye tu biar, tu biar si nasi ling biar, ya le loji ya le kah biar, tau ye loji tau ye segaya. Dhaka yihanda do agalu gura gu minekha jiyame jiyo jaku chit no? No? Oh ma gura ri agalu de jualara kuwa guni adho matao khaimi jidaime lepere ki eri bongham yo makhisiya uta tanara ya sikhama no? Gudi ma yihanga lirika yuadhi yawni jigura nao malare laka jigura dhkarma rinne punyan punyan dwele dwele lo mira laka gura besu mamin yon sao niram yo? Ho ho ကျင့်ဝင်ကျင့်နော်တို့အရင်ရောအပြင်မှာရောက်နေနေတဲ့ညီဟန်ငယ်လေးလက်ရှိအကိုငယ်လေးလက်ရှိကြဒီကိုငယ်လေးဒီဟန်တွေကရောအပြင်မှာသူတို့ကစွန့်စားခြင်းကိစ္စပြကြရောရဲမှာကြည့်တဲ့ပုဂ္ဂိုလ်လက်ရှိတယ်ရောအပြင်ဘက်မှာစွန့်စားခြင်းကိစ္စကြည့်တဲ့ပုဂ္ဂိုလ်လက်ရှိတယ်မိမိရေမိုးချမ်းသာရရှိချင်ရနေရာမှာစွန့်စားခြင်းကိစ္စဆိုတော့ပြုလုပ်ဆိုင်ပါတယ်နော် ยวบิเมมะสงสารญิกิสะปิรุปิรุมิมิโรเยนอกมาจั่วละเดนี้ยะหันโนโกญิเนอะจิงคามาดีกุญญีนี้ดียะหันเงดีกะจั่วละโดมูเดดีกุโรโกตั่นคิวโจโซปิตะไบตะงะดีโกตั่นนี้จะเนาะบาพิโลบอรานากีระบอรานาเบกุกีระนะอะมะกะอุปิสะยออาสริยอดิมุกังอุนโลกะตะวะโหตังกรณ์ดี
ورانا بكوسيكي يهندو دوديكا ايا ايدوكا اما غانغا دوي اوبنزا يا اوبنزادي ايا اي كوروديكا اما غانغا دوي ازريا ازريا سيادي ايدي ايدو موكا ميناكو اولوكي دواتي ودان وجو نغاكو ناكرونتي بيوه نيجا ديكا مهوكو يسي يهندو دي ဒီကိုယ်တော်ကတော့တို့ရဲ့ဥပ္ပဇ္ဇေဆရာဖြစ်တယ်ဒီကိုယ်တော်ကတော့တို့ရဲ့ဓမ္မစရိယဆရာတော်ဖြစ်တယ်နေပြီးဆရာတော်ဖြစ်တယ်စသည်ဖြင့်မိမိတို့ရဲ့ဥပ္ပဇ္ဇေဆရာမိမိတို့ရဲ့ဆရာတော်မှာဆိုတဲ့မျက်နှာကိုကြည့်ပြီးတော့ဝတိဝုံနဲ့ပြုနေကြတာမဟုတ်ဘူးသာသနာတော်မှာနော်ဘယ်လိုသာဝတိဝုံနဲ့ပြုလဲတမ္ပတာပရိသေတိနေဝကရုဏတိတမ္ပတာပရိသေတိနေဝရောက်လာတိုင်းတော့အပိဉ
ကျိုးဆိုပြီးဝကျုံနဲ့ရှိကြတယ်ဝါငယ်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်တော့မိမိကကြီးကျိုးဆိုဖို့မလိုပါဘူးနော်မိမိတဲ့ဝါကြီးနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်တော့ကြီးကျိုးဆိုရမယ်တပိတ်တန်းနှန်းကြီးဝမယ်စသည်ဖြင့်ကြီးကျုံခဲ့တယ်နော်ဒီတန်ဘုသံဒီပန်းတဲ့အစ်ဒီမဲ့တော့ကတုံမကံကိန်းဟောဒီမာတုဘကတော်တမန္တာပိတိဘကတော်ဒီအဲ့ဒီကိုယ်ရင်နေဟန်ငယ
အရှင်ဘုရားဒီတက္ကရမတွေကအရှင်ဘုရားတို့လည်းမတော်တယ်အမိဘက်ကသွေးမျိုးတော်ဆက်ထားလားအဖဘက်ကသွေးမျိုးတော်ဆက်ကြတာလားစသည်ဖြင့်ဒီလိုမေးမြန်းကြဒိဋ္ဌိတဝါပုစ္ဆရာဘာကိုမြင်လို့အရှင်ဘုရားတို့ကဒီမေးခွန်းမေးကြတာလဲလို့သူကပြန်မေးကြည့်နော်ဒုမေတုဣတိတံပေမံဗဟုမာနန္တိအရှင်ဘုရားတို့အပေါ်နဲ့ဒီတက္ကရမတွေကအလွန်ချစ်မြတ်လို့နေတဲ့အမိုးရည်ကိုမြင်ပြီးတော့ဒီလိုမေးကြတော့ပါဆိုပြီးတော့တယောက်သားအောသောယမတပိတုဟိပိဒုက္ခရတံဣတိအမဂံကရောတိအောသောငါရှင်တို့ယံအကျင့်အမှုကိုမတပိတုဟိပိမိခင်ဖခင်အရင်တို့သောမှလည်းပဲဒုက္ခရံပြုနိုင်ခဲ့ကြလေကုန်၏တန်ထိုမိခင်ဖခင်အရင်တို့သောမှလည်းပြုနိုင်ခဲ့တဲ့လုံငန်းရမျိုးကိုဣတိထိုတက္ကဒကမတို့ကအမဂံဖရာတိတော်တို့အားကရောတိပြုလုပ်၍ပေးကြပါကုန်၏ရှင်ဖျားမိခင်ဖခင်အရင်တို့တော်မှာလည်းပြုလုပ်ခွင့်ရအလွန်ခက်ခဲတဲ့လုပ်ငန်းရပ်ဒီလောကမှာရှိကြတယ်။အဲ့ဒီလုပ်ငန်းရပ်မျိုးကိုဒီတက္ကရမတွေကပြီးတော့အပေါ်မှာပြုလုပ်ပြီးပေးကြတယ်။ပတ္တစီရံပြီးတော့ဣတိတံတန္တကမေဝနောဖယတိပိတော်တို့ဤပတ္တစီရံပြီးတပိတ်ငန်းဒီလည်းပဲဣတိတံထိုတက္ကရကမတို့ဤတန္တကမေဝဥစ္စာသာလင်ဒီတပိတော်ကိုသုံးနေတဲ့တပိတ်ငန်းဒီခါလဲဒီကရမမတွေဥစ္စာဒီကရမတွေလူတန်းနဲ့ပြစ်စည်းတာလည်းဖြစ်တယ်ဣတိတံအနုဘဝေနနေဝဘယေဘယနာသတ္တကိသတ္တကံသနာမဣတိတံထိုတက္ကရကမတို့အနုဘဝေနအနုဘောကြောင့်ဘယေဘေဒုက္ခရောက်တဲ့အခါနဲ့ဘယံဘေဒုက္ခကိုနသနာမတပိတော်တို့မသိရှိကြရပါကုန်သတ္တကိသလောမုတ်တဲ့အခါနဲ့သတ္တကံသလောမုတ်တဲ့မှုကိုနသနာမမသိရှိကြရပါကုန်ဘေးအန္တရာယ်တစ်ခုကိုကြုံလာပြီဆိုရင်ဒုဘေးဒုက္ခတွေကိုဒီလိုတော့မတွေ့စဖို့ဘူးမသိကြရဘူးသံလောင်မှုတဲ့အခါရောက်လာရင်လည်းသံလောင်မှုတဲ့မှုကိုတစ်ခါမှမသိကြရဘူးဘာကြောင့်လဲဒီတက္ကရာမဒီရဲ့စောင့်ကြောက်နေတဲ့အနုဘောကြောင့်မသိရခြင်းဖြစ်တယ်ဒီလောက်တော့ဒီလိုတော့အပေါ်မှာကျေးဇူးများတယ်ဘယ်လိုပြောလို့လဲနော်ဣတိသနာမအမကဥပကရိနောနတ္တိအမကဖျာတိပိတော်တို့ဟာဣတိသနာမဥပကရိနောဤကဲ့သို့ကျေးဇူးများတဲ့ပုဂ္ဂိုလ်မျိုးတို့အမိတိနတ္တိမရှိခဲ့ဘူးပါဒီလောက်တပိတော်တို့အပေါ်မှာကျေးဇူးများတဲ့ပုဂ္ဂိုလ်လောကမှာမရှိဘူးသတိဖြင့်ဤတိဤတော်လျင်တေတံကုနေကထင်တော်ကိစ္စတိတေတံထုတ္တကရောမတိကုနေကုကျေးဇူးတို့ကိုကထင်တော်ပြောဆိုလျက်ကိစ္စတိသွားလိမ့်ဤအဲ့ဒီဤအတိုင်လမ်းတလျှောက်လုံးကျေလောင်ကျေလောင်ကျေလောင်ကျွတ်စီကျွတ်စီကျွတ်စီနဲ့ပေါ့နော်ဤဒီကရမတွေကဂုံကျေးစုတွေကောင်းကြောင်းဘလောက်ကြီးညိုကြောင်းဘလောက်တော်ကြောင်းညျော့ပြီးတော့လမ်းလျှောက်ပြီးသွားကြတယ်ကြောင်းကြမ်းကြအညာဝသတိဟရတိနာပိသဟရတိအညာဤကဲ့သို့သောယဟန်တော်မျိုးကိုဟရတိနာပိသဟရတိတိအသောကမ္မထံဆောင်၍အပြံကမ္မထံမဆောင်တဲ့ယဟန်တော်မျိုးဟူရဲ့ဝသတိခေါ်ဆိုအပ်ပေ၏အတော့တော့ကမ္မထမ်းလေးနဲ့ဣန္ဒြေကြီးတစ်ခွဲသားနဲ့အပြန်ကြတော့ဘာကမ္မထမ်းမှမပါဘူးဟုတ်တယ်မဟုတ်လားဒီကြောင့်ကဘုန်းကြီးတွေတော့ဒီပုံစံမျိုးမဟုတ်ဘူးလို့တို့ပါတယ်နော်သွားတော့လည်းတန်စီကောင်းလေးမဟုတ်ဘူးပြောကြတယ်အပြန်ကြတော့ဘယ်လို
လမ်းတစ်ခုလုံးကိုပြည့်ပြီးကျန်လာကြတယ်ဟုတ်တယ်ဟုတ်တယ်ဒီပုံစံမျိုးမဖြစ်เสียဘူးအတော့လဲကမ္မထန်နဲ့အပြန်လဲကမ္မထန်နဲ့ဘုရားရှင်ပို့ပြီးနှိမ့်ချက်နော်ယတပဏ္ဏပကေဝဥဒ္ဓပကရဝဒ္ဓပฏิပတ်တိကရောတတကမ္မစတေသောပိစလေတိဟောပုဂ္ဂိုလ်တူလာပြီယတပဏ္ဏအချင်းယောဂဝဆရပုဂ္ဂိုလ်ရဲ့တန်တဟိုက်ကပကေဝခတ်သောသောကပင်လျင်ဝဒပကရံပြောဆိုအပ်ခဲ့ပြီးတဲ့အပြားရှိတဲ့ဝဒပฏิပတ်တိညောပฏิပတ်ကောကရွန်တတပြုလို့ရနေခြင်းကမ္မစတေဇောကံကြောင့်ဖြစ်တဲ့တေဇောဓာတ်ဒီပစ္စလေတိထတောက်ရလာပေ၏ဝမ်းမီတွေတောက်လာနော်ဝမ်းမီတောက်တယ်ဆိုတာဘာပြောတာဘယ်ချက်မှပူလာဘူးသိထားလာဘူးနော်ဒီကကြီးတို့ဖြစ်လိမ့်မယ်လို့ထူတယ်နော်တုံးကလည်းခေါ်ခဲ့လိုက်တာဟုတ်တယ်ဟုတ်တယ်အနုပါတိနေကံမောသိတဝဥပါတိနေကံကနာတိအနုပါတိနေကံအနုပါတိနေကယောဂောမောသိတဝလူရဲ့ဥပါတိနေကံဥပါတိနေကယောဂောကနာတိလမ်းယူ၏ဒီကမ္မဇဝံမိကသိပ္ပံနိယပြောရင်တို့ကတော့အခင်တက်တယ်အခင်ရည်လေးလို့တို့ကတော့ပြောခြင်းလေပေါ့နော်ဘုဒ္ဓအဘိဓမ္မာနိကတော့ယောဂလအပေါင်းအစုနော်ဘာယောဂလလဲလို့မြင်တော့ဒီဝိဒ္ဓနောကကလဖြစ်ပါတယ်နော်ဒီဓာလိဘဖတ်ပြီးတဲ့ကလအလုံးအမုံမဲ့ဒီအချင်းကြီးတွေဆိုတာနော်အချင်းကြီးဆိုတာကနော်ဒီအချင်းကြီးကိုဖတ်ပြီးဓာလိဘဆက်နေလို့ဆိုရင်ကလအမုံလေးတွေအလုံးဖြစ်သွားတယ်ကလတမွန်တမွန်ကိုတက်ခွက်ကြည့်လိုက်ရင်ပထဝီအဘောတိသောဝါယောဝဏ္ဏခန္ဓာရတ္တဩဇာဇိဝိတသူပြီးယုံတမောသဘောတရား၉မျိုးရှိသည်ဒါကြောင့်ဒီကလအမှုံလေးတွေကိုဒီဝိဒ္ဒဖြင့်ကိုကုမြောက်ရှိတဲ့ဒီဝိဒ္ဒနဲ့ကကလလို့ခေါ်တယ်။အဲ့ဒီထဲမှာပါနေတဲ့တိဇောဓာတ်ကိုကမ္မဇဝံမီလို့ခေါ်ပါတယ်နော်။ဒုကမ္မဇဝံမီကအနုဘဒိဏကလို့ခေါ်ဆိုအပ်တဲ့ဥစဉ်လို့စားလိုက်တဲ့အစာအာဟာရစားလိုက်တဲ့အစာအာဟာရတွေကိုအနုဘဒိဏကရုပ်လို့ခေါ်တယ်။စားလိုက်တဲ့အစာအာဟာရကိုပရမတ္တသစ္စာနဲ့ရောက်တော့အောင်ဓာလိဘဖန်ဆိုင်ခင်လို့ဆိုရင်ပေါ့နော်သူတို့ကကလအမှုံလေးတွေပဲသူတို့လည်းမစားခင်မှလည်းသူတို့ကကလအမှုံပါပဲစားမြုပ်ပြီးထလိုက်တော့အစာအိမ်နဲ့ရောက်သွားပြီဆိုတဲ့သူတို့ကကလအမှုံပဲရုပ်ကလအမှုံနေတာဖြစ်တယ်ပရမတ္တသစ္စာနဲ့မှအတုံးခဲဆိုတာမရှိကောင်းဘူးအဲ့ဒီကလအမှုံလေးတွေကဥတုခေါ်တဲ့တင်းစွတ်တတ်ဖြစ်တယ်ဘယ်ဥဒုလဲလို့မေးတော့ကလတ်တခုအတွင်းမှာရှိတဲ့ဒီသောတတ်ဒီနောက်ထပ်အခြင်းငယ်ကလတ်တခုကလတ်ပေါင်းများစွာနော်အခြင်းနေလိုက်ပြီများစွာဖြစ်စီနေတဲ့သွားအဖြစ်ဒီလိုကလတ်တခုမှာတည်ရှိတဲ့ဒီသောတတ်ကြောင့်နောက်ထပ်ကလတ်တခုဖြစ်တယ်နောက်ကလတ်တခုမှာရှိတဲ့ဒီသောတတ်ကြောင့်နောက်ကလတ်တခုထပ်ဖြစ်တယ်ဒီလိုစင်ငယ်ဖြစ်နေတာကိုလွယ်သောအောင်ဘုန်းအဆက်ဆက်ရိုက်ခတ်တယ်ဆိုပြီးတော့ပြည့်ရှင်စရောကြီးများကတော့ဒီလိုခေါ်သုံးဆွဲထားနော်မစားခင်မှာလေဥဒ္ဒဇယုတ်စားလိုက်တော့အစာအိမ်နဲ့တည်ရှိခဲ့ခန္ဓာအိမ်အတွင်းမပြန့်ခင်မှာလေတို့ကဥဒ္ဒဇယုတ်ကြီးပဲနော်အဲ့ဒီဥဒ္ဒဇယုတ်ကြီးကိုအနုပါဒိဏကယုတ်လို့ခေါ်ပါတယ်ခொနည်းကကမ္မဇဝါမိကဒီအနုပါဒိဏကအမိရတဲ့အစာသစ်လို့သမုဒိသစ္စာနဲ့ကခေါ်နေတဲ့ဥဒ္ဒဇယုတ်ကြီးအစာအိမ်အတွင်းမှာရှိရင်အဲ့ဒီကမ္မဇဝါမိကဒီအစာကိုလှမ်းပြီးယူတယ်ချက်တယ်လို့ပြောတော့နော်အကြေးဒီအနုပါဒိနေကလို့ခေါ်ဆိုအပ်တဲ့ဒီဥဒ္ဒဇယုတ်ကိကအစာအိမ်အတွင်းမှာမရှိတော့ဘူးဆိုရင်ဥပဒိနေကကဏ္ဍတိဥပဒိနေကယုတ်ကံစိတ်ဥဒ္ဓအဟာရအကြောင်းကြား၄ပါးကြောင့်ဖြစ်နေတဲ့ယုတ်ကိရှိအထို့သဖြင့်ဒီအစာအိမ်မှာကံကြောင့်ဖြစ်တဲ့ကမ္မဇယုတ်ကိပဲရှိကြတယ်သမုဒိသစ္စာနေကပြောလိုက်တော့အစာအိမ်ကိုလှမ်းပြီးတော့ယူတယ်လှမ်းပြီးလောင်ရိုက်တယ်ဆိုလိုတယ်ပရမတ္တသစ္စာနေကပြောတော့ဥပဒိနေကယုတ်ကိအစာအိမ်လို့နမတေခံရတဲ့ဥပါဒိနကယုတ်တေကိုလှမ်းပြီးတော့လောင်းနေလှမ်းပြီးတော့အရယူတယ်ယူပါများလာပြီဆိုတာဖြစ်တယ်အတိုင်းယောဂဖြစ်တာပဲအတိုင်းမှာအချင်းရည်တိပါများနိုင်တော့ဒီအချင်းမြင့်မှာအမတန်ပြင်းထန်တဲ့အသားကိုကွန်းပဲ့ရင်းနိုင်တဲ့ကြောင့်အားရှိတယ်အစိတ်ဓာတ်ကြီးပါနေနော်ပါနေတဲ့အချိန်ကကြတော့သူတို့ကအစာအိမ်အသားနံရံသားကိုလှမ်းပြီးလုံရိုက်လိုက်တဲ့အခါကျတော့ပုံပဲ့ပြီးအနာရီဖြစ်သွားပြီနော်။ဒါကြောင့်အနုပါဒိနေကခေါ်ဆိုအပ်တဲ့အစာသစ်အမိရနေတဲ့ယုတ်တရားတွေကိုဝ
one by them, Majiga, so he won me that. And nobody in that yogi got look at Ubadi in that in the air. As that ain't go slam it up, long yaki. No? I don't know long yaki, but it is. Rida dot data mozandi, Rida dot cana ima, data No? ໄດ້ສານຸນາລະອະດາຍເຕົນາລະຊື່ຖ້ວຍລະເນາະກະມັນທະນະວິໄຕນານາຣະຫະດິກະມັນທະນະວິໄຕກະມັນທະນະຍ້ອງບໍ່ໂຕນາຣະຫະດິມະຕະຍောက်ໃນຍະອັດທຸໂຕເມຍອະຄິດນີ້ອັດທຸໂຕຍັດນີ້ຈາກະມັນທະນານຍ້ອງບໍ່ໂຕຍັນແຈກດີເດລຸເມຍອະຄິດເນາະອາມະຊິຄິດນີ້ເນາະບໍ່ບະເກວາປະນະສຸຣາມະດາຍະເວກະດາວະສີຍະວັນດິຈະ ဘောရုပဏ္ဏိကမနဝိလာယမေဝကမ္မယကုပိခာယပါဝိသိတဝါယာကုံလပိတဝါအာသနာတလံကန္တဝါပိဝတိသောထောယံတော်ဒီပကေဝါခသောသောကပင်ပတ္တရှူရံသဘိတငံကိုအာဒါယယူဆောင်ကြွေဝေကတဝခမြံမြံသာလျင်သုတ်ရှိခြင်းနော်သုတ်ရှိခြင်းပြီးတော့ဇေရိယံဇေရိကိုဝန်တိတဝါရှိခိုးပြီးဒီတော်ကိုလည်းရှိခိုးတဲ့ခမြံမြံလေးပဲရှိခိုးတယ်ဟိုကြက်ကြက်လက်လက်ရှင်းလေးရှင်းမခိုးနိုင် ဘောရုပဏ္ဏနောအပေါင်းတို့ဤနိကမနဝိလာယမေဝယောမထွက်တဲ့အချိန်၌တည်းနောတွေကိုကြွားကနေမောင်းထုတ်ပြီးကွင်းမြင်ထုတ်ပြီးအစာကျွေးဖို့ထုတ်တဲ့အချိန်မျိုးပေါ့နော်ဘောရုပဏ္ဏနောအပေါင်းတို့ဤနိကမနဝိလာယမေဝယောမထွက်တဲ့အချိန်၌ပြင်ကမ္မယောသိတို့ပိခာယကုပိခာယယောဘုသောအလောမှာပဝိသိတဝဝင်၍ယာကုံယာကုကိုလပိတဝါယရှိ၍အာသနာတန်လန်းဆန်းစားစီအတောကန္တဝါသွား၍ပြီးဝတိတောက်လေ၏ ဒါလေးကဘာပြောတာလဲ။ဘာလို့မှကမ္မထံမပါရာလေးကိုတရုပ်ပေါ်အောင်ထုတ်ဆောင်ပြီးပြတယ်။ဟုတ်တယ်မဟုတ်လား။အသွားမှာကမ္မထံမပါရာဘာကြောင့်မပါရာဆိုတာကြားကောင်းအောင်ပြောတာပဲ။ဒီလိုကိစ္စမျိုးမဟုတ်ပဲ။အကြောင်းကိစ္စမရှိဘဲနဲ့ကမ္မထံမပါဘဲသွားတာမရှိဘူး။ပြတတ်ပါလေဒါတော့အလုံးအကျုံးဝင်နော်။ကဲ။ သံသရာတ္ထခတုံဒုတိယခတုံဣဇောဟရဏမတ္တိနိဝကမ္မဇတေဇောဥပါဒိနေကံမောဟိတဝါဥပါဒိနေကံကနာတိအထဒုက္ခနေအတ္တထောယဟံတော်ဤဒုတိယခတုံနှစ်ကျင်းသုံးကျင်းဣဇောဟရဏမတ္တမိဝမြောကံဖြတ်နေခြင်းကမ္မဇတေဇောကမ္မဇတေဇောတ္တိဥပါဒိနေကံဥပါဒိနေကယောဂောမောဟိတဝါသူရေအနုပါဒိနေကံအနုပါဒိနေကယောဂောကနာတိလှမ်းနေ၏ ဘိုက်တဲ့အစာထက်လိုက်တဲ့ဒီပြင်နေတဲ့ခုနကကမ္မစတေသောတ္တအစာအင်ကိုလောင်နီရကနေအစာအင်ကိုလွတ်လိုက်ပြီးတော့အနုပါဒိနေကအမီရတဲ့ခုနကအစာသစ်ကိုလှမ်းပြီးလောင်မြိုက်တယ်ဒီအချိန်ခါမှာတက်တာသွားပြီနော်ကဲဘာဖြစ်လဲကတ္တတလင်းနာနှတ်တော်ဝိယာတိသောတ္တတုပရိလာဟနိဗ္ဗာန်ဘန္တဝကမ္မထာနာတိတေနိတိနာယာကုံပရိဘုံသိတဝါပတ္တိသမုပ္ပိသသောဝိတဝအန္တပါဒိကမ္မထာနာမနတိကတ္တဝါ ဝတိသဌာနိပိဋ္ဌာယသရိတဝကမ္မထာနာတိသေနအာဟာရပရိဘုံသိတဝါတတောပဋ္ဌာယပုန်ခန္တုပုန်ခန္ဥပါဒဟမာနကမ္မထာနံဖြစ်တဝါဝအာဂိသတိ။ဒါပြောလေ။ဂတတတေနဩတ္တယဖြစ်နှတ်တော်ဝိညာယေသို့၍ထလိုက်ပြီးတကယ်တို့တိသောတာတိသောတာတုပရိလဟအနိဗ္ဗာန်။ကမ္မဇတိသောတအီပူလောင်တဲ့ဤအေမှုကိုဘတ်တဝါရောက်ရှိပြီးဖြစ်ဝင်ဝန်းကိုလောင်နေတဲ့ပူနေတဲ့အပူတတ္တိဟာ ဝတ္တရာဖြင့်ညီလောင်ထလိုက်တယ်နေသွားပြီအပူငင်းငင်းတို့ရောက်ပါတယ်အခါကျတော့မှမလုပ်တဲ့ကမ္မထာနာတိသေနကမ္မထံကိုဥတီတဲ့စိတ်ထားဖြင့်ပင်ရာဂုံယာကုကိုပရိဘုံသိတဝါဖုံးပြီးတော်မူပြီ၍ဤချင်းကကြောင့်မှကမ္မထံနှလုံးသွင်းလို့ရပါတယ်ပတ္တိသံတပိတ်ကိုလကောင်းမှုခိစ္စခံတွင်ကိုလကောင်းတော်ဝိတဝါဆွကြောပြီးပဲအန္တရာပတိသမ္မသမိအကြစကြကလနိုင်ဆုံးတော်မစရသည်ယာကုကတော့ပါလို့နော် သမ္မသမိအကြကာလ၌ကမ္မထာနံကမ္မထံကိုမနတိကတ္တဝါနှလုံးသွင်း၍ဘဝဒေသာဌာနေတွင်ပြန်တဲ့အယထာနာနဲ့ပိဏယသွားလို့မှာသရိတ်တော်ဝါထည့်လျွေး၏ခန္ဓာကသုံးမှာကြောက်ပြီးတဲ့အပိုင်းကိုပြန်ပြီးတစ်ပါးသုံးမှတ်ခံတော့နော်သံဃာမကြွရသေးတဲ့ခန္ဓာဒီမှာလက်ပြီးသုံးခံလိုက်တယ်ကမ္မထာနံပြည်သင်္နာကမ္မထံကိုဥတီတဲ့သိတာဖြင့်ပင်လေအဟာရကိုဘိဘုံသိတ္တဝါဖုံးပြီးတော်မူပြီး၍ ရထောခြင်းကမှာပဋ္ဌာယအစွေပုန်ခန္ဓုပုန်ခန္ဓုအသမပြဥပါဒမာနခါသလျက်ရှိသောကမ္မထာနကမ္မထံကိုဖြစ်တော်ဘဝရွေ့သားလေအာဂိသတိဉာဏ်၌အသမပြကမ္မထံကိုနှလုံးသွင်းနော်ပုန်ခန္ဓုပုန်ခန္ဓုကမ္မထာနုပါဌာနာတအဝိသေတတသနာဝသနာမေတံအထက်ကရအတိကဆရာတော်ကဒီလိုဖွင့်ထားနော်
အစမပြကမ္မထံကိုနှလုံးသွင်းပြီးတော့ဒါလည်းယူပြီးတော့ပြန်လာတယ်နော်အယံဟောသတိနဟရတိပစ္စဟရတိအယံဤကဲ့သို့သောယံတော်ဘုဘောနဟရတိပစ္စဟရတိဒီအသောကမ္မထံမဆောင်အပြံကမ္မထံဆောင်တဲ့ပုဂ္ဂိုလ်မျိုးဟူရဲ့ဟောသတိခေါ်ဆိုအပ်ပြီအသောတော့ကမ္မထံမပါဘူးအပြံကြတော့ကမ္မထံပါလာတယ်နော်အစမပြကမ္မထံကိုဥပါဒာမနံသင်္ဇေလျက်ကမ္မဋ္ဌာနာကမ္မဋ္ဌာန်းကိုဖြစ်တော်ဘာအွေသားနဲ့အာဂိသတိပြန်လာ၏အစမပြကမ္မဋ္ဌာန်းကိုရှင်းမြင်ဖြေပြီးမှဒါရှင်ရွာတွင်ကနေကြောင်းကိုပြန်လာခဲ့တယ်အဲ့ဒီလိုယဟန်တော်မျိုးကိုအသောကမ္မဋ္ဌာန်းမဆောင်ပဲအပြံကမ္မဋ္ဌာန်းဆောင်တဲ့ယဟန်တော်မျိုးလို့အတိမှပြုပါတဲ့နော်အေဒီသာသာပိကုရာကုန်ပြုတဝဝိပဒနာအာရဘိတဝဘုဒ္ဓသာသနိအရဟံပဌာနာမှာကရဏပဌံဝိဇိဝတ္တာဣတိသာသမေကုဣမေတောသောယံတော်တို့သည်လည်းပဲယာကုံယာကုကုပုဝေတဝါတောက်သုံးတော်မူကြပုံပြီး၍ဝိပဒနာဝိပဒနာကိုအာရဘိတဝါကျွတ်သာအထုကြကုန်၏ဖြစ်၍ဗုဒ္ဓသာသနိဗုဒ္ဓသာသနာမြတ်ဗုဒ္ဓသာသနိဗုဒ္ဓမြတ်စွာသာသနာတော်မြတ်အတွင်း၌ရတန်ရတ္တခိုတုပတ္တနာမှာရောက်ရှိသွားကြတဲ့ပုဂ္ဂိုလ်တို့မိဒီကကရဏပဋ္ဌံရစ်တွဲရာလမ်းကြောင်းကိုဝိတိဝတ္တကျော်လွှမ်းလုံမြောက်၍သွားကြလေကုန်၏ပဲ၍ပဲမြကြည့်တယ်လို့ရည်တွေ့ရပြီ။ပြတင်တဲ့ကနန်းတင်ချာလမ်းကြောင်းကိုကြော်လို့သွားတယ်။မရည်တွေ့နိုင်ဘူးလို့ဆိုလိုတယ်နော်။ဒါတော့ညာကုတော့မိတဲ့အချိန်မှကြတော့ဒီဆန်းဆန်းစီကအတွင်းမှာကမ္မထံထိုင်ပြီးတော့သူကနှလုံးသွင်းကြ။နှလုံးသွင်းလိုက်တဲ့အတွက်အရတ္တဘုကိုဆက်ရောက်သွားတဲ့ပုဂ္ဂိုလ်ရဲ့အရည်တွေ့သည်ကနန်းတင်ချာဖြင့်ရည်တွေ့နိုင်တဲ့လမ်းကြောင်းကိုကြော်လွန်သွားတယ်။မရည်မတွေ့နိုင်အောင်များတယ်။သီလဒီပင်ယေဝတိတုတေတုကမေတုအတနာတာလယနာတံအတနာအဋ္ဌိယထာယကုံပိဝိတဝရတပတ္တဘေကုဏတိသီလဒီပင်ယေဝတိဟောကျွန်းတခု၌ပင်လျင်ဒီတုတေတုကမေတုထိုတို့ရွာတွင်တို့၌အတနာတာလယံဆွမ်းသစီအတွင်၌နာတံအတနာအဋ္ဌိယထာအခြင်းယနဲ့ယကုံယကုကုံပိတဝတော်ရတပတ္တဘေကုရတ္တဖို့သို့ရောက်သောယဟန်တို့သည်နတ်တိမရှိတံအာတနံထုတ်ခဲ့သောနေရာမျိုးသည်နတ်အတ္တိမရှိပေ။ဒီဟုတ်ကျွန်းတစ်ခုကိုပဲကြွက်ပြီးပြောမယ်ဆိုရင်တော့နော်။ထို့သို့ရွာတွင်းနေမှာသုံးသပ်ချက်ကြီးရှိကြတယ်။အဲ့ဒီသုံးသပ်ချက်အထက်မှာဒီနေရာကတော့ရာဟုသောယဟန်တာအဖြစ်တော့မရောက်ရှိတဲ့နေရာလေးပဲလို့လက်ညှိုးထိုးပြရင်ပြတ်စရာနေရာမရှိဘူးတဲ့။ဟုတ်တယ်မလား။ဒီလောက်ဆောင်မှာရတ္တဖို့ထိုက်သွားတဲ့ယဟန်ကြီးများကြတယ်လို့ဆိုလိုပါတယ်နော်။ဒါကြောင့်တွားရင်လည်းကမ္မထံဆောင်သွားမယ်အပြန်လည်းကမ္မထံဆောင်ပြီးတော့ပြန်မယ်ဆိုလို့ရှိရင်အကျိုးမရှိနိုင်ဘူးလား။အကျိုးရှိတယ်။ဒါကြောင့်အရိယဘုရား၄ပါးလုံးမှာတွားရထိုင်လျောင်း၄ပါးလုံးမှာတော့အစမပြကမ္မထံကိုဘောမြအထုတ်ပါ။အထုတ်ချက်နဲ့ဆိုရင်တော့ရတ္တဖို့ပေါ့ရောက်နေတဲ့သွားအားဤအပြည့်အဝဖြစ်လာနိုင်ပါတယ်နော်။ယောဘာနပမတာဥ္ခာရီဟောတိမိခိတဒုရောလာပြမြောက်တပါယောဘာနအညီဟန္တော်ဒီကပမတာဥ္ခာရီမိမိလျော့ရောနေလေရှိသည်ဟောတိဖြစ်၏မိခိတဒုရောကမထံဒီဟုသောဝန်တော်ဝန်ဘုကိုခြားထားလေရှိသည်ဟောတိဖြစ်၏သူကမိမိရောရောသာသနာတော်မှာနေထိုင်တဲ့ပုဂ္ဂိုလ်တုံးမျိုးဖြစ်ကမထံပွားများအထောက်ချင်းဆိုတဲ့တာဝန်ဟောတရားကိုတွင်ပြန်ခြားထားတဲ့ပုဂ္ဂိုလ်လည်းဖြစ်နေသည်အဲ့ဒီထဲမှာဒီကြောင့်ကဘုန်းကြီးကိုပွားများနေတာမပါဘူးလားဟမ်စဉ်းစားကြစဉ်းစားကြငါဘယ်ထက်ပါတယ်ဆိုတော့သူ့ကိုပြန်စဉ်းစားရအောင်ယောဘာနအချင်းယဟန်တော်ဒီကပမာဒဝိဟာရီမိမိရောရောနေလေရှိသည်ဟောဒီဖြစ်၏နေကိတံဒုရောကမ္မတံဒီဟုသောတောင်းဝဟောတရားဝန်တော်ဝန်ဘုကိုခြားထားလေရှိသည်ဟောဒီဖြစ်၏ပမာဒမိမိရောရောနေတယ်ဆိုတာကတော့ကမ္မထံတရားပေါ်မြတ်အတ္တမှုမရှိရင်တော့မိမိရောရောနေထိုင်တယ်လို့ပြောရတယ်နော်နောက်တစ်ခုကတော့မိခိတဒုရသာသနာတော်မှာထမ်းဆောင်လာမယ်တောင်းဝန်၂ရက်ရှိဂန္ဓဒုရဝိပဿနာဒုရဂန္ဓဒုရဆိုတာကသာပြီးကျန်ကန်သင်ကြားခြင်းဆိုတဲ့တောင်းဝန်ဝတရားတစ်ခုဝန်တော့ဝန်ဖို့တစ်ခုဝိပဿနာဒုရဆိုတာကတော့ဝိပဿနာဘာဝနာကမ္မထံစီစဉ်ပေါ်မြတ်အတ္တခြင်းဆိုတဲ့တောင်းဝန်ဝတရားတစ်ခုဝန်တော့ဝန်ဖို့တစ်ခုနော်အဲ့ဒီလိုထမ်းဆောင်ရမယ်တောင်းဝန်နှစ်ခုရှိအဲ့ဒီတောင်းဝန်နှစ်ခုကိုတစ်ခုမှမထမ်းဆောင်ပဲသွန့်ပြစ်ခံထားတဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်ကိုနိခိတဒုရပုဂ္ဂိုလ်လို့ခေါ်တယ်နော်သဗ္ဗဝတ္တဏိပင်တိနဝပိသဝိဒါစေတောခိလဝိနိဗ္ဗာန်စေတောဝိဟရံတောကမ္မထာနယောနာမအဋ္ဌိတိပိတင်ညာအဂတဝကမ္မပိဏာယပါဝိသိတ္တဝါ
နန္ဒူလောမိကိနာကိတန္တကိနာတန္တသောသရိတဝါစာပုံတိဝါစာတောသောနိခမတိသဘဝန္တဏီအလုံးစုံသောကျင့်ဝတ်တို့ကိုဗိဉ္ဇိတဝါဖြစ်စီ၍ဝဉ္ကြီးဝုံငယ်ဆိုတာနားလဲမလဲဘူးကျင့်လဲမကျင့်ဘူးနားလဲအောင်လဲမကြိုးစားဘူးနားလဲတော့လဲမကျင့်ဘူးအလုံးဖြစ်စီဖြစ်နေတယ်နော်သဘဝတ္တဏီအလုံးစုံသောဝဉ္ကြီးဝုံငယ်တို့ကိုဗိဉ္ဇိတဝါဖြစ်စီကြကုန်ပြီ၍ဝိဇဝိဒစေတောခိလဝိနိဗ္ဗာဒစေတောငါးပါးသောစိတ်ကိုနှောင်ဖွဲ့ကြောင်းဖြစ်တဲ့ညောင်တသိန်းတို့ကိုညောင်တသိန်းစေတောစေတဖြင့်ဝိထရံတော်နေထိုင်လျက်ပညာတရံဒေဝနိကယပါရယ်ကာမေအဝိဒ္ဒရာဂဟောတိကာယအဝိဒ္ဒရာဂဟောတိစိတ်ကိုနှောင်ဖွဲ့ကြောင်းဖြစ်တဲ့ညောင်တသိန်းငါးခုနော်ကာမေအဝိဒ္ဒရာဂဟောတိကာယေအဝိဒ္ဒရာဂဟောတိရူပေအဝိဒ္ဒရာဂဟောတိယဝတတဥဒရဝဒိဟကံဘုံတိတဝတိယဒုက္ခပတ္တဒုက္ခမိဒဒုက္ခနုယောတဝိဆရတိပညာတရံဒေဝနိကာယပဏိဒါယပြမစရိယံစရတိငါးခုကာမေတသိတမေကာမဟောတုအစုစု၌အဝိဒ္ဒရာဂောမကင်းသေးသောတွေ့တတမေခေရာကတရားရှိသည်ဟောတုရှိ၏ဒါကြီးတွေပန်းများနေလားလက်ရှိတဲ့မဲ့ကာမဝတ္ထုအစွတ်စွအပေါ်နဲ့တွေ့တတ်တတ်မဲ့နေတဲ့ရာဂတဏ္ဏရှိနေတယ်ဒါကလည်းညှောက်တစ်ခုအဲ့ဒီညှောက်ကဝင်ပြီးစုလိုက်ရင်ဘယ်နဲ့နေလဲဟမ်ပြလဲလာနေဟမ်ပြလဲလာပြီးဩရောတာပဲပြောင်းအောင်မနဲ့တူတယ်ပြောင်းအောင်မနဲ့တူတယ်ဟောဖြစ်ကုန်ပြီနော်ကာယေအဝိဒ္ဓရာဂောဟောတိကာယေမိမိခန္ဓာကိုအပေါ်၌အဝိဒ္ဒရာဂောတွေ့တတ်မဲ့ပြင်မကင်းသေးသောရာဂတရားထင်ရှားရှိနေသည်ဟောဒီဖြစ်၏ခန္ဓာကိုယ်တည်ယူရရဖြစ်နော်ဓုမေယုတ်တရားနဲ့အဝိဒ္ဒရာဂောမကင်းသောတွေ့တတ်မဲ့မှုတရားရှိသည်ဟောဒီဖြစ်၏ဓုမေယူပါယုံနဲ့တောက်လို့ရနော်သို့မဟုတ်ယုတ်တရားနဲ့တောက်လို့ရပါနော်ယဝတတအလိုရှိတိုင်းဥဒရဝတိဟကံဗိုက်ပြီးအောင်ပုံစီတဝတ်စားပြီး၍တရားဒုက္ခဣဒ္ဓေခန္ဓာကိုပတ္တဒုက္ခလက်ရဏံပတ္တဒုက္ခသောင်းလျက်ဣဒ္ဓေခန္ဓာကိုမိတ္တဒုက္ခမိမ့်၍နေတဲ့ခန္ဓာကိုအနုယုတ်တော်ကြိုးစားအထုလျက်ဝိဟာရတိနေထိုင်နေဗိုက်မြင့်အောင်အလိုရှိသလိုစားစားမိတဲ့ချိန်မှာကြတော့မှဣဒ္ဓေခန္ဓာလေးကိုကြိုးစားအထုပြီးနေထိုင်နေသောဤဣဒ္ဓေခန္ဓာခုနကတရားဒုက္ခခန္ဓာတော့ပဲလေဣဒ္ဓေဆိုကြပါလို့နော်ပတ္တဒုက္ခကြတော့သောဣဒ္ဓေခန္ဓာမိဒ္ဓဒုက္ခကြတော့ယုံမင်းမထတဲ့ခဏမင်းနိုင်ပြီဒါကိုခစ်ကတော့ဘာပြောလဲနည်းနည်းလေးနှက်တယ်ဟုတ်တယ်ဟုတ်နှက်တော့အောင်ထပ်ပြီးနှက်လိုက်တယ်ဒီနိုင်မတီးသေးဘူးနဲ့ဒီပါတယ်လေဟုတ်တယ်ဟုတ်လားနည်းနည်းဟိုဘက်စောင်းလိုက်ဒီဘက်စောင်းလိုက်နဲ့နှက်လိုက်တယ်အဲ့ဒီခန္ဓာလေးကိုသာကျိုးစားအထုပ်နေတယ်နော်နောက်တစ်ခုဉာဏ်တရံဒေဝနိကာယပဏိဌာယပြမစရိယံစရတိဉာဏ်တရံဒေဝနိကာယအမမထတဘဘတော်နတ်ပြည်လောကကိုပဏိဌာယလွလတောင်းတာသောစိတ်ထားဖြင့်ပြမစရိယံသာသနာတော်၌ကျင့်နေကျင့်တတ်တဲ့သီလသမာဓိပညာသိက္ခာ၃ယအကျင့်များကိုစရတိကျင့်ကြံကြောကုန်ပွားများအထုပ်၍နေပေ၏ပြမစရိယခေါ်တဲ့သာသနာတော်မှာကျင့်ရမယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာจิตတွေအဲ့ဒီจิตတွေကိုရှင်းနေတာဘာဥဒိကျနေလဲမြေတော့နတ်ပြည်နတ်လောကဒီမပြည်ဒီမလောကခေါ်တဲ့လောကတစ်ခုခုကိုလိုလန်းတောင့်တစိတ်ထားဖြင့်ရှင်းနေတယ်ပေါင်းလိုက်တော့၅ခုအဲ့ဒီ၅ခုဒီစိတ်ကိုနှောင်ဖွဲ့ကြောင်းဖြစ်နေတဲ့ညှောက်တဲ့၅ခုဖြစ်တယ်နော်အဲ့တော့ဝိသဝိနစေတော်ခိလဝိနိဗ္ဗာဒစေတော်၅ပါးသောညှောက်တဲ့ဖြစ်နှောင်ဖွဲ့ထားအပ်သောစိတ်ဓာတ်ရှိသည်ဖြစ်လည်းရဲ့သိတံရှိသည်ဟောတော်ဝါဖြင့်ဝိဇ္ဇာရံတော်အနိထိုင်လျက်ကမ္မထာဏနာမအဋ္ဌိတိကမ္မထမီသည်ရှိ၏ဟု၍တော်လည်းပဲကမ္မထာဏနာမကမ္မထမီသည်အဋ္ဌိတိဖြင့်ရှိ၏ဟု၍ရှိ၏ဟု၍တော်လည်းပဲသင်္ညာအမတ်တင်ညာကောအဂတ္တဝါမပြုတ်မှု၍ဓမ္မံရွာတွင်သို့ပိန္ဒယဆွမ်းလုံးကပုရိသေတဝဝင်ရောက်၍အနနုသောမိခေနိုင်ခန္တော်တို့နှင့်မလျော်မလျောက်ပါသောဒီဟိတန္တခေနလူတကာတကမတို့နှင့်ရောတော်ခြင်းဖြင့်တန်တာထောရောရောနှောနှောနေထိုင်လျက်စရိတဝါသာတိနည်းဖြစ်၍၎င်းဘုံသိတဝါသာသာတိဖြစ်၍၎င်းတောသောကမထမပအချင်းဤသာလျှင်နိခမတိယောမထွက်၍လာပေ၏ငါဘာသာညောင်တဲ့ဖြင့်နှောင်ဖွဲ့ခြင်းခံရတဲ့စိတ်ဓာတ်နဲ့သာသနာတော်မှာနေထိုင်နေနော်နေထိုင်မိတဲ့အချိန်ကကြတော့ဒီပုဂ္ဂိုလ်အဖို့ကမထဆိုတာကြည့်လျက်ဆိုတဲ့အမှတ်တင်ညာလေးတော်မှာလည်းသူ့မှာမရှိဘူး
အဲ့ဒီအမှတ်ဉာဏ်လေးတော့မပြူပဲနေရတဲ့ကိုဝင်ပြီးတဲ့အချိန်ကကြတော့သာသနာတော်မှာနေထိုင်တဲ့ယဟန်တော်တို့မလျော်မလျော့ပါတဲ့လူနေနဲ့ရောရောနှောနှောနေထိုင်ခြင်းဖြင့်ရောရောနှောနှောဆက်ဆံပြီးတော့ဆက်ဆံရင်လုပ်ငန်းရတဲ့ကိုပဲရှင်းသက်ဆိုင်ရင်လုံငယ်ရတဲ့ပြင့်ပြီးတော့စားခြင်းလို့စားစားပြီးတော့မှကမ္မထာမပါပဲနဲ့အချင်းကြီးရောကဆက်ပြီးတော့ပြန်လာပြန်နေနော်အညာဝသတိနေဝဟရတိနာပိသဟရတိအညာဤကဲ့သို့သောယဟန်တော်မျိုးကိုနေဝဟရတိနာပိသဟရတိဒီအသွာလဲကမ္မထာမဆောင်အမြန်လဲကမ္မထာမဆောင်တဲ့ယဟန်တော်မျိုးဟူ၍ဩသတိခေါ်ဆိုအပ်ပေ၏အသွာကြည့်လိုက်တော့လဲကမ္မထာမပါဘူးအမြန်ကြည့်လိုက်တော့လဲကမ္မထာမပါဘူးအဲ့ဒီလိုပုံစံနဲ့သာသနာတော်မှာနေပြီဆိုရင်သာသနာတော်ဟာအမတန်ကြီးလေတဲ့ဝန်ထုပ်ဝန်ပေါ်ကြီးတစ်ခုကိုသာသနာတော်မှာလာပြီးပြစ်ချတယ်သိကျင်းသွားတယ်မိမိအတွက်မိမိကိုအကြောင်းပြပြီးသာသနာတော်မှာကြီးပွားဖို့တိုးတက်ဖို့ဆိုတာမှမဖြစ်တော့ဘူးလူငါရကမတည်းနဲ့မလျော်မလျော့ပတ်တဲ့ရောနှောခြင်းနဲ့ဆက်ဆံနေသေးတယ်ဒီဥစ္စာကပုံစံအမတန်ဆိုးသွားပြီနော်ဆိုးရုံနဲ့မဟုတ်ဘူးသူမှလည်းငါဘာသာနှောင်ဖွဲ့ခြင်းလို့ခေါ်ဆိုအပ်တယ်နော်စိတ်ရဲ့ညောင်တဲ့နေကလည်းရှိနေပြန်နေနော်တက်စီတမဲ့ကာမဝုစုအဆုစုတွေတွေ့ပြန်တော့လည်းတွေ့တတ်တတ်မဲ့နေပြန်နေမိမိကိုယ်ကြည့်လိုက်တော့လည်းတွေ့တတ်တတ်မဲ့နေပြန်နေဘုမာယုံအညွမျိုးတွေအပေါ်မှာလည်းတွေ့တတ်တတ်မဲ့နေပြန်နေနောက်တခါဗိုက်မိအောင်စပြီးစိတ်တဲ့ဆန်းတာကိုပဲသူကကျိုးစားအပ်ဆုံးသာသနာမှာနေထိုင်ရတယ်ကိုပဲလှဲလိုက်ဒီပဲလှဲလိုက်နော်တခါနတ်ပြည်နတ်လောကတစ်ခုခုကိုကြီးဝဲတောင်းတပြီးတော့သာသနာတော်မှာသီလတမန်ဒီပညာခေါ်တဲ့သိက္ခာ၃ရအကြည့်မဲ့ကိုကြည့်ဉာဏ်ကျိုးကိုဘောမြအပ်ထုတ်ပြီးတော့လည်းနေပြန်တယ်ဆိုတော့သာသနာတော်ကြီးပွားရာကြီးပွားကြောင့်တုတ်တရာတုတ်တဲ့ကြောင့်ခေါ်တဲ့လုပ်ငန်းကိုဒီသူ့မှာပါရှိတယ်ဘာမှမရှိဘူးအဲ့ဒီညှောင်တဲ့ငါကိုနှောင်ဖွဲ့ခံပြီးတော့သာသနာတော်မှာနေထိုင်တဲ့အခါတို့ရဲ့စိတ်ထဲမှာကမ္မထာဆိုတာရှိလျက်ဆိုတဲ့အမှတ်ဉာဏ်လေးတော့မဖြစ်ဘူးမဖြစ်ဘဲနဲ့ဘာလုပ်လဲဂါရမဒီနဲ့ပြောလိုက်ဟောလိုက်ညီးလိုက်မောလိုက်မလျော်မလျော့ပတ်တဲ့ရောနှောခြင်းတွေရောရောနှောနှောနေထိုင်ပြီးတော့စားလိုက်တောက်လိုက်တဲ့သာသနာမှာနေထိုင်ရင်ရွာတဲ့ကနေပြန်လာပြန်တော့လေကမ္မထာမပါပဲလက်လို့ဗလာကိုကြီးနဲ့ပဲပြန်လာပြန်နေဒါကြောင့်အသွောနဲ့ကမ္မထာမဆောင်အပြန်နဲ့ကမ္မထာမဆောင်တဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်နော်နောက်တစ်ခုနံပါတ်၄ပုဂ္ဂိုလ်ကတော့ခါလဲအသွာလဲကမ္မထံဆောင်တယ်အပြန်လဲကမ္မထံဆောင်တယ်ခုပုဂ္ဂိုလ်သုံးဦးပြီးသွားပြီနော်နံပါတ်၄ပုဂ္ဂိုလ်ယောဗနာယဟရတိသပိသဟရတိသာတိဟောတောသောကတံသစ္စာကတိကဝတဝတိနဝတိတဘောယောဗနာယဟရတိသပိသဟရတိသာတိဟောတောအသွာလဲကမ္မထံဆောင်တဲ့အပြန်လဲကမ္မထံဆောင်တဲ့ယဟန်လို့ပြောခဲ့။မောကတပိသခတာဂတပိသဂတိကဝတဝတိနာဝတိတာဘောဒီလိုအသွာအပြန်နှစ်မျိုးလုံးနဲ့ကမ္မထံဆောင်တဲ့ယဟန်ဆိုတာကဂတပိသဂတဝတ်အနေနဲ့သိပါနော်ဂတပိသဂတိကဝတ်အတ္တကာမဟိကုလဘုဒ္ဓသာတိပပိစိတ်တော်ကတတ္တပိဝိတံပိဒိဋ္ဌံပိသတ္တာနိတံပိပညာတံပိတတံပိဧကတောဝတ္တန္တာဂတိကဝတ္တံကတ္တဝဝိဟရံတိအတ္တဓမ္မာဟိကုလဗုဒ္ဓမိမိအကျိုးလိုလားတောင်းတာတဲ့မြေကောင်းသားမြေကောင်းသမီးတို့ဒီကသို့မဟုတ်အထကမ္မနော်အကျိုးစီးပွားကိုလိုလားတောင်းတာတဲ့မြေကောင်းသားမြေကောင်းသမီးတွေဆိုရင်ဘာဖြစ်လဲသာသနာသာသနာတော်၌ဘာဖြစ်စိတ်ဘဝဝင်ရောက်ရဉာဏ်ပြုကြကုန်ပြီတဲ့နောက်ဓတမိသေဘာတို့၎င်းဝိတံမိအပ20တို့၎င်းဒိဏမိအပ30တို့၎င်းတတ္တလိတံမိအပ40တို့၎င်းပညာတံမိအပ50တို့၎င်းတတ္တံမိအပ100တို့၎င်းဧကတောဝတ္တန္တတဘောင်းဒီနေထိုင်ကြကုန်ပြီရှိတော်ဂတိကဝတ္တံဂတိကဝဘောကတဝပြုဝိရံဒီနေထိုင်တွင်သုံးတော်မူကြလေကုန်၏မိမိတို့ရဲ့အကျိုးကိုလိုလားတောင်းတအမျိုးကောင်းသားတွေအမျိုးကောင်းသမီးတွေမှန်ခဲ့မယ်ဆိုရင်သာသနာတော်မှာဝင်ရောက်ပြီးပြန်ပြေးကြပြုတ်ပြီးတဲ့ဒီကံမှာသဘာဖြစ်စီအပ20ဖြစ်စီအပ30ဖြစ်စီအပ40ဖြစ်စီအပ50ဖြစ်စီအပ100ဖြစ်စီသဘောနဲ့စုပြုံပြီးနေထိုင်ကြအခုလိုကြောင်းတဲ့တစ်ခုအတွက်မှာအတူမီပြင်တွက်ပြီးနေထိုင်တဲ့ပုံစံမျိုးပေါ့နော်
အဲ့ဒီတော့နေထိုင်ကြတဲ့အချိန်ခါမှာဂတိကဝတ္တကတ္တဝဝိဟရံတိဂတိကဝတ္တံဂတိကဝဘောကတ္တဝပြုရဝိဟရံတိနေထိုင်သင်္တုံးတော်မူကြ၏ဂတိကဝပြုပြီးတော့မှနေထိုင်ကြတယ်။အောသောတုံမေနဣနတနာဗယတနာယိဝိကပကတာပပိစီတာ။အောသောငါရှင်တော်တုံမေအရှင်ဖရာတို့ဒီကဣနတာကျွေးမီနေခဲ့အကုန်ဤဖြစ်၍နဗဗိဒတာသာသနာ့ဘုံသို့ဝင်ရောက်ရင်ဉာဏ်ပြုလာကြဒီကမဟုတ်ကြကုန်ခတိကဝပြုပုံလေးနော်လူလောကမှာတွေးတွေပတ်ချဝိုင်းနေတဲ့အတွက်တွေးမိတဲ့နှိမ့်ဆက်ခံရလို့တွေးရှင်တွေကနေပြီးတော့နှုတ်လန်နေထွန်းလို့မခံနိုင်တဲ့သာသနာ့ဘုံရောက်ပြီးဉာဏ်ပြုလာကြတဲ့ပုဂ္ဂိုလ်တွေလည်းမဟုတ်ကြပါဘူးနော်နဗယတဗယတဘိမျိုးမျိုးတိသိစေအတ္တိဖြစ်ပေနဗဗတိတသာသနာဘုံတို့ဝင်ရောက်၍ရှင်ယံပြုလာကြသည်ကမဟုတ်ကုန်မိဘမင်းဘရေဘအစကြီးဘေးဒုက္ခအမျိုးမျိုးနော်အနှိမ့်ဆက်ခံရတဲ့အတွက်ကြောင့်တင်းကြောင်လို့တဲ့ဥတည်ရဖြင့်သာသနာဘုံတို့ဝင်ရောက်ပြီးရှင်ယံပြုလာကြတာလည်းမဟုတ်ဘူးဒီဝိကပကတအတမေဝံကြောင့်ဒီနှိမ့်ဆက်အတ္တိဖြစ်ဝေနဗဗတိတသာသနာဘုံသို့ဝင်ရောက်ရင်ဉာဏ်ပြုတာကြသည်ဒီမဟုတ်ကြလေကုန်အတမေဝံကြောင့်လူလောကမှာကြက်တဲလွန်းလို့သောနီမပြေလဲတဲ့အတွက်သာသနာဘုံကိုဝင်ရောက်ပြီးဉာဏ်ပြုလာကြတာလည်းမဟုတ်ကြဘူးနော်နောက်တစ်ခုလည်းရှိတယ်ဘုရားရှင်ဟင်အင်းကဒီကမာကြီးတွေမတည့်တာနဲ့နင်သိရောမယ်ထဲဆိုပြီးတော့သာသနာ့ဘောင်ဝင်ရောက်ပြီးပြန်ပြူလာတာလည်းမဟုတ်ပါဘူးနော်ကဲဒုက္ခမောစိတုကာမပနိဋ္ဌပပ္ပစီတာပဏအဟုတ်တော်ကဣထဤသာသနာတော်တွင်၌ဒုက္ခသံဃာဝရှင်ရဲ့ဒုက္ခမောစိတုကာမလွန်မြောက်တော်ကြအကုန်ကြီးဖြစ်ပေပပ္ပစီတာသာသနာ့ဘောင်တော်ဝင်ရောက်ပြီးပြန်ပြူလာကြပြီကိုအင်းသာသနာ့ဝရှင်ရဲ့ဒုက္ခကဘူရတဲ့ဒုက္ခနာရတဲ့ဒုက္ခလျရတဲ့ဒုက္ခသောရတဲ့ဒုက္ခ၊ပူစီရတဲ့ဒုက္ခ၊ငိုကြွေးရတဲ့ဒုက္ခ၊ကိုယ်ဆင်းရတဲ့ဒုက္ခ၊သိဆင်းရတဲ့ဒုက္ခ၊ပြင်းစွာပူပန်ရတဲ့ဒုက္ခ၊အဘယ်ဝဒုက္ခအစရှိဒုက္ခအဆက်ဆက်ပြောတယ်နော်။အဲဒီလိုသန္တရာဝဆင်းရဲ့ဒုက္ခအမျိုးမျိုးမှာကျွတ်လွတ်လွတ်လွတ်တဲ့အတွက်ဥတည်ချက်ဖြင့်သန္တရာဘုံကိုဝင်ရောက်ပြီးပြန်ပြူလာကြတာဖြစ်တယ်နော်။တတ္တမဂမဏီဥပ္ပန္နကိလေသာဂမဏီယေဝနိခဏထာဟောလာပြီနော်။တသမထိုကြောင့်ကမဏီသွားခြင်းအချင်းခါ၌ဥပ္ပန္နကိလေသာဖြစ်ပေါ်လာတဲ့ကိလေသာကိုကမဏီရေဝတ်သွားစေခဏ၌သာလျှင်ဒီကနေထနိုင်နေအောင်နှိမ့်ခွင့်ကြကုန်တော်သွားစဉ်အခါမှာကိလေသာတစ်ခုကိုဖြစ်ခဲ့ပြီဆိုရင်ဖြစ်ပေါ်လာတဲ့ဒီကိလေသာကိုသွားတော့မှနိုင်နေအောင်ရှင်းလင်းကြပါခရိကဝထားဖို့နော်ဌာနေနိသိဇယံတယနေဥပ္ပန္နကိလေသာတယနေရေဝတ်ဒီကနေထဟန်ဤရက်စခဏနဲ့ဥပ္ပန္နကိလေသာဖြစ်ပေါ်လာတဲ့ကိလေသာကိုယနေ့ယောဟန်ဤယောဝရက်စခဏနဲ့ပြင်းနေလက္ခဏာထနိုင်နေအောင်သိကွာကြပါကုန်လောယနေ့တုန်းမှကိလေသာတစ်ခုဖြစ်လာပြီဆိုရင်ဖြစ်ပေါ်လာတဲ့ကိလေသာကိုယနေ့တုန်းမှပဲငြိမ့်တော်အောင်နိုင်နေအောင်သိကွာကြပါမိတ္တဇာယံထန်နေတော့အဖြစ်ခါနဲ့ဥပ္ပန္နကိလေသာဖြစ်ပေါ်လာတဲ့ကိလေသာကိုနိတိဇေယေဝထိုင်နေတုန်းခဏ၌ပဲဖြင့်နိဂနထနိုင်နေအောင်နှိမ့်ပွားကြပါကုန်လောထိုင်နေတော့မှကိလေသာတစ်ခုခုဖြစ်လာပြီဆိုရင်မထလိုက်ထိုင်နေတော့မှဒီကိလေသာငြိမ့်တော့အောင်နိုင်နေအောင်နှိမ့်ပွားပါနော်။ဒီနေ့အိဋ္ဌေအချိန်ကာလနဲ့ဥပ္ပန္နကိလေသာဖြစ်ပေါ်လာတဲ့ကိလေသာကိုဒီနေ့ယောအိဋ္ဌေအချိန်ကာလနဲ့တည်းနိဂနထနိုင်နေအောင်နှိမ့်ပွားကြပါကုန်လောအဲ့ဒီတော့ကိလေသာတစ်ခုကိုဖြစ်ခဲ့မယ်ဆိုရင်ဖြစ်ပေါ်လာတဲ့ကိလေသာကိုအဲ့ဒီတော့မှပဲငြိမ့်တော့အောင်နိုင်နေအောင်ဖြစ်ကြပါပါဒီဒီဤသောဂတိကဝတ္တံဂတိကဝဘောကတ္တဝပြုရဝိဟရံဒီနေထိုင်တည်သုံးတော်မူကြသည်ကုန်၏ဒီလိုဂတိကဝပြုလို့နေထိုင်ကြရတယ်ဒီကကြီးနေအကယ်၍အိမ်မှာအဲ့ဒီလိုဂတိကဝပြုနေထိုင်ကြမှာမကောင်းဘူးဟမ်သိကောင်းမယ်ဟုတ်တယ်မလားကျောင်းမှာလည်းဒီဂတိကဝပြုပြီးတော့ယဟန်တော်တွေကနေထိုင်ကြတယ်နော်ဘယ်လိုယဟန်တော်တွေလဲမန္တရအတ္တကာမကုလဗုဒ္ဓမိမိတို့ရဲ့အကျိုးတကယ်လိုလားတောင့်တနေမျိုးကောင်းတာတွေမျိုးကောင်းမျိုးတွေနော်အဲ့ဒီလိုမနေဘူးဆိုတဲ့ပုဂ္ဂိုလ်တွေဟာဘယ်လိုပုဂ္ဂိုလ်လဲမိမိတို့အကျိုးကိုတကယ်လိုလားတောင့်တမှုမရှိလို့နော်မိမိအကျိုးကိုတကယ်လိုလားတောင့်တတဲ့စိတ်ဓာတ်ရှိတဲ့မျိုးကောင်းတာမျိုးကောင်းသမီးမှန်ခဲ့ရင်
ရာနဲ့ဒီပြီးအလိုစုနေတာလည်းဖြစ်ခြင်းဖြစ်ပါသည်ဒီလိုဂရိကဝတ်ထားပြီးတော့သူတော်ကောင်းဆိုတာနေထိုင်ကြစမ်းပြီးတော့နည်းနည်းလေးပြောလိုက်ဦးဦးဇင်းတို့ဘုရားအလောင်းတော်တောထွက်ပြီးကျင့်တဲ့တောကိုဘာတော်လို့ခေါ်လဲဥရဝေလာတောနော်ကြားဘူးကြဘာဖြစ်လို့အဲ့ဒီတောကိုဥရဝေလာတောခေါ်လဲကြားဘူးကြအဲ့ဒီထဲမှာသင်ဝင်စားပွဲအချက်ကလေးတခုဒီညနေဆက်ဆက်နော်ဥရုဆိုတာကသဲဝေလကကံပါအဲ့ဒီတောအုံမှာသဲကံပါကြီးရှိနေတဲ့တောအုံလို့ဒီလိုပြောလို့တယ်နေရင်္ဒရာမြစ်ကဒီတောအုံဘေးကနေဖြတ်သွားတော့နေရင်္ဒရာမြစ်ရဲ့ကံပါကြီးလိုက်သဲကံပါကြီးဖြစ်ဒီသဲကံပါကြီးပေါ်မှာဒီတောအုံကဒီရှိနေအဲ့ဒီသဲတွေဘယ်လိုဖြစ်လာသလဲကြည့်တော့ဒီလိုပေါ့ရင်းနဲ့သူတော်ကောင်းတွေထောင်းနဲ့တောင်းနဲ့ဖြီးပြီးတော့ဒီတော့မှသတင်းသုံးခဲ့ဘူးကြသတင်းသုံးခဲ့မှုတဲ့အချိန်ကကြတော့သူတို့ဂရိကဝင်ထားကြပုဂ္ဂိုလ်တဦးမှာကြိလိတာဖြစ်ခဲ့ရင်ဟောဒီနေရင်္ဒရာမြေထက်ကဒီပုံနဲ့တဲရပုံထမ်းထမ်းပြီးတော့ဒီညမှာလာပြီးပုံရမယ်ဆိုပြီးတော့ပြောတာဂရိကဝင်ထားတာသူတော်ကောင်းတွေဆိုတော့ဂရိကဝင်ထားတဲ့အတိုင်းဒီဝတ္တရားကိုရိုးရိုးတည်တည်နဲ့ဖြစ်ခြင်းကြအဲ့ဒါကြိလင်တာဖြစ်လာတဲ့ရေသေးကပုံလေးယူသဲသွားပြီးနေရင်္ဒရာမြစ်ထဲထမ်းထမ်းပြီးတော့ဒီညမှာလာပြီးပုံရတယ်။နောက်တစ်ပတ်ကလည်းကြိလင်တာဖြစ်လာရင်ဒီတိုင်းပဲနေရင်္ဒရာမြစ်ထဲကသဲတွေတော့ထမ်းထမ်းပြီးဒီညမှာပဲလာပြီးပုံရတယ်။အဲ့ဒီလိုပုံလိုက်ထားတဲ့ဒီညမှာသဲတွေတောင်းလို့ပုံလို့ကျင်းခဲ့။နေရင်္ဒရာမြစ်ကလည်းဒီပြည်ကြီးကမှပြိုလာတော့ဒီသဲကံပါကြီးကိုနောက်ဆုံးရောက်ရှိလာတယ်။ဘယ်နေတော့ဒီကကြီးအဲ့ဒီလိုဂရိကဟုတ်ပြုပြီးနေမယ်ဆိုလို့ရှိတော့ဒီကြောင့်နဲ့သဲတွေပြစ်ကုန်မယ်နော်။ဟဲ့ခုလည်းဒီတိုင်းနဲ့ဒီညမှာတို့ကဂရိကဝတ်ထားပြီးနေကြတယ်။ဧအဝံဂရိကဝတ္တကတ္တဝဘိက္ခာသရကိစ္ဆန္တအတ္တဥဒ္ဒဘဥဒ္ဒဘအတ္တဂါဟုတ္တဂါဟုတ္တံတရေသူပါဒ